ကလေးရွယ်ဆိုတာကျစင်တယ်ချစ်စရာကောင်းတယ်သူတို့ရဲ့မျှော်လင့်ချက်နဲ့အနာကဲမှာလှပဖို့အားယူပြီးတော့ရှင်သန်နေရတဲ့ကျဲခွင့်လေးတွေပါအဲ့လိုအစွမ်းကုန်တောက်ဖို့အားယူနေတဲ့အချိန်မှာအင်မတန်ကြောက်စရာကောင်းတဲ့လူတချို့ဟာခဏတာตายာမှုအတွက်ကလေးတွေရဲ့ဘဝကိုမဖျက်ဆီးတင်ပါဘူးမတိမ်မှုကိုမကျူးလွန်အောင်မှရင်ပိုင်းဆိုင်ရာစော်ကားမှုကိုကလေးတွေရဲ့မတိစိတ်ကိုအသုံးပြုပြီးတော့လဲမယူသင့်ပါဘူးကလေးတွေကရင်ပိုင်းဆိုင်ရာစော်ကားခံထားရပြီဆိုရင်စိတ်ပိုင်းဆိုင်ရာမှာလည်းထိခိုက်လာနိုင်ပါတယ်ဘုံမလေးဖြစ်တာစိတ်ခံစားလွယ်တာအလိုလိုမကောင်းမြင်စိတ်များတာတိမ်ငယ်စိတ်ကြောက်စိတ်တွေဖြစ်တာမျိုးရှိလာနိုင်ပါတယ်ရှင်နေခီကြီးတဲ့မှာပရိမှုကြီးကတစတစနဲ့ကြီးစွလာနေပါတယ်အများစုခံရတာကကလေးတွေပဲဖြစ်နေတာများပါတယ်တကယ်လို့စဉ်းစားကြည့်မယ်ဆိုရင်တော့ကလေးတွေကတုံ့ပြန်ဆန့်ကျင်မှုအတွက်ခွန်အားအရင်ကိုနေပါပါတယ်အဲ့လိုမျိုးကလေးတွေရဲ့အားနည်းချက်ကိုအခွင့်အရေးယူပြီးတော့အနိုင်ကျင့်တဲ့သူရဲ့စိတ်ကဘလောက်တောင်မှရိုစရာကောင်းနေပြီရှင်ကျူးလွန်တဲ့သူကိုကြည့်မယ်ဆိုလို့ရှိရင်တော့အများစုကကိုယ်နဲ့နီးစပ်တဲ့သူအနေနီးတဲ့သူကြီးဖြစ်တာပိုပြီးတော့များပါတယ်အခုဆိုရင်ဒီကဘာလုံးအတိုင်းတားအရာတက်ငယ်မရိမှုကတစ်နှစ်ကိုတက်တက်မှနှစ်တန်းကျော်ဖြစ်ွားနေပါပြီ။ကလေးတွေကဆန္ဒရမက်တစ်ခုအတွက်နဲ့အသာပြေစရာမဟုတ်ပါဘူး။လင်းအချပမို့ရ။လင်းချမ်းဖတ်မှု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 ရ။တင်ရောက်တဲ့ပြစ်ဒဏ်ချမှတ်ပေးပါထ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 င်ရောက်တဲ့ပြစ်ဒဏ်ချမှတ်ပေးပါကလေးတွေကိုချစ်ပါစောင့်ရှောက်ပါမဖြက်စည်းပါနဲ့မိမိဆန္ဒအတွက်လုံးဝအတုံးချပါနဲ့